ာပေါင်းမြို့နယ်တဲကရေနစ်မြုပ်ခဲ့တဲ့ကျေးရွာအများစုမှာလေယာရီပြန်ဆိုင်ဖို့မျိုးစဘာလုံးဝမရှိတော့တဲ့အခြေအနေကိုရောက်နေပါတယ်။ဒီသတင်းကိုတော့လင်းဆက်အောင်ကပေးပို့ထားပါတယ်ရှင်။ရေပြည်တဲ့ဒေသတွေမှာရေတွေပြန်ကျခဲ့ပေမဲ့ဒေသခံတွေမိခိုအားထားနေရတဲ့စိုက်ပျိုးလယ်မြေတွေထဲမှာတော့စိုက်ပျိုးပြီနေရေမြုပ်နေတာဒီကနေ့အချိန်ထိရှိနေပါသေးတယ်။ဒါကြောင့်ရေပြည်တဲ့ဒုက္ခသည်တွေပြန်လည်ထူထောင်နိုင်ဖို့သူတို့လေယာတွေအတွက်မျိုးစဘာတွေလိုအပ်နေတာပါ။ကျွန်တော်တို့ရှုံရကြည့်ရအောင်ဆိုမှာလေယာပေါင်း9855ဧကလောက်ရှိပါတယ်။တေကကို2တင်းလုံးလောက်နဲ့ဆိုရင်9000ဘန်းလောက်ပါ။တေတေ9000ဘန်းလောက်ပြောပါတယ်။မျိုးစဘာတွေလိုအပ်ရတဲ့အကြောင်းကိုတော့ဒေသခံလူငယ်ခေါင်းဆောင်တိုးနဲ့ရေဘေးလူရှင်တိုးကပြောပါတယ်။ရေနစ်မြူတွေများတဲ့ခါကျတော့စဘာပင်တွေတအားဆုံးကျတယ်။လေတွေကတအားဆုံးကျတယ်။စဘာပင်တွေဆိုရင်လုံးဝကိုလက်လက်မထူလောက်အောင်ဆုံးကျပါတယ်။အဲ့ဒီကကြတော့ဒီဟာပြန်လဲပြီးတော့စိုက်ပျိုးဖို့အတွက်မျိုးစဘာတွေတကယ်လိုအပ်တယ်။တကယ်လေလိုအပ်နေတာနောက်ကွေးကွင်းထဲမှာဆိုရင်လည်းမရှိတဲ့လောက်ပြတ်သွားပြီခင်ဗျာ။လေကွင်းနဲ့ရေမြုပ်တဲ့အတွက်လေသမားတွေအတွက်ပေါ့နော်ပြန်လဲတီထောင်ရေးအတွက်အရန်လိုအပ်နေပါတယ်မျိုးစဘာတွေအတွက်လိုအပ်နေပါတယ်။နောက်ပေါ့ကျွေးနွားတွေလည်းအရန်ဒုက္ခရောက်တယ်။နောက်ပေါ့ဒီဟွာကိုလာလူတဲ့လူရှင်နေတောင်မှလမ်းမဆက်သွယ်ရေးအရန်အခက်ခဲဖြစ်ပြီးဒုက္ခရောက်နေတယ်။ကျွန်းနဲ့ပုံနဲ့မှာလာလူတဲ့လူတော်မှအရန်အမတို့ဆိုရုံးကန်ပြီးတော့မှလှူနေရဒါကြောင့်မို့ဒီလမ်းကိုလည်းအကောင်းဆုံးဖြောင်းလုပ်ပေးတင်တယ်လို့ထင်တယ်ဒါမှလမ်းသွားရေးလာရေးလည်းအဆင်ပြေမယ်ပေါ့ဒီရွာမှာအထူးသဖြင့်လေတွေရာတွေအကုန်လုံးနစ်မြုပ်သွားတဲ့အရန်ဖြစ်နေတဲ့အခက်ခဲကိုကူညီမယ်ဆိုလို့ချင်းမျိုးစဘာတွေပြန်ပြီးတော့အဆင်ပြေအောင်ပေါ့ဒီလေသမားတွေအတွက်ကိုအားလုံးအကောင်းဆုံးဖြောင်းလုပ်ပေးဖို့တော့အမတို့အနေနဲ့ပြောချင်ပါတယ်မနစ်ကစဘာ300ကျော်ရခဲ့တဲ့အဖေါ်ကိုတူကဒီနေ့မှာတော့ရေပေးကြောင်စဘာတစ်စိမှမရနိုင်တော့ဘူးလို့ပြောပါတယ်အခုမြုပ်သွားတာတော့300ကျော်တော့မြုပ်အမြုပ်ထဲမှာပါသွားတာမရဘူးเนาะအဲ့ဒီ300ကရမယ်ဆိုလို့ရှိရင်တော့300မပြည့်တဲ့ပြည့်တယ်လို့ရတယ်150လောက်ကိုရတယ်အဲ့ဒီ300ကခုန400ကအပြည့်လုံးလို့ရင်တော့လည်း300ကျော်ရတယ်မနှစ်ကတော့300 95လေးရခုတော့အပုံမြောင်သွားပြီမြုပ်ငုံအမြင့်ဘေးကတာပေါင်းမြို့နယ်ဆွေတောင်ကြားကျေးရွာအုပ်စုမှာကျေးရွာပေါင်း900ရှိပြီးလက်ပံခွင့်ကျေးရွာကရင်းနှစ်မြုပ်တဲ့အထက်မှာအဆိုးဆုံးကျေးရွာဖြစ်ပါတယ်အိမ်တော်စုအားလုံးဟာလယ်မြေတွေကိုမိခိုစားတောက်နေရပြီးအခုလိုသဘာဝဘေးရန်တဲ့အကြောင်းလယ်မြေတွေပြည့်စည်နေတဲ့အချိန်မှာစားဝတ်နေရတဲ့ကယ်ဆယ်ရေးသမားတွေကိုမျှော်နေရပါတယ်။အေယော်ဒီတိုင်းအတွင်းမှာမိုးစဘာစိုက်ပျိုးရေက35သိန်းကျော်ရှိတဲ့ထက်က3သိန်းကျော်ရင်းနှီးမြုပ်ခဲ့ပြီးအဲ့ဒီထက်ကလယ်ရေက2သိန်းနီးပါးပြည့်စည်ဆုံးရှုံးခဲ့ရတယ်လို့တိုင်းဒေသကြီးအစိုးရဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ကျွန်တော်ကလင်းဆက်အောင်ပါ